ီးတော့ရှိသေးတယ်ရုပ်မြင့်တကြားခေဦးမှာရုပ်တံဆန်လန်းတွဲဖြစ်တဲ့စိတ်ယုတ်ကြီးမောင်ပြုံးချူကိုရရှင်ဖြစ်ဆရာပြန်ပြီးဖန်တီးနိုင်ခဲ့သေးတယ်ပြီးတော့ဗီဒီယိုခေဦးမှာလည်းစိတ်ယုတ်မောင်ပြုံးချူကိုပြန်ပြီးအသက်သွင်းနိုင်ခဲ့တယ်မင်္ဂလာပါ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 အဲ့ဒီဗီဒီယိုခေတ်ဦးမှာကတ်တွန်းဟာတာဇက်ကောင်အဖြစ်ပေးတက်ကလက်ခံခဲ့တဲ့မြန်ရန်စာတွပီဇက်ကောင်ကိုဆက်ရက်ခဲ့တယ်။ပြီးတော့တွပီကိုပုံမှန်ရိုက်သူကိုလည်းဆက်ပြီးရိုက်ခဲ့တယ်။အဲ့ဒီတွပီဇက်ကနှကားစလုံးဟာအတော်ကိုလူကြိုက်များပြီးပောက်ကားပောက်ကောင်ဇက်ကောင်ဖြစ်ခဲ့ပြန်ရောကွာ။ဆရာကတွတ်ပြီးအဖြစ်တရုတ်ဆောင်တယ်လို့မတူကမသိမြင်ဖြစ်ပါဝင်တရုတ်ဆောင်ခဲ့တယ်။ကဘာကျော်ငွေလိုင်းကလည်းဘက်ကလေးအဖြစ်ပါဝင်ခဲ့တယ်လေ။ရုပ်ပြပိဒအကြိုက်စကားတွေပေါ့။ဆရာရဲ့ဥကတ်စင်းရဲ့ခွေးလိမ့်မှာရုပ်ရှင်စကားကလည်းပွဲတိုင်းပြည့်ဝင်ဝေးစံချိန်တင်ခဲ့တဲ့ရုပ်ရှင်စကားကြီးတကဖြစ်ခဲ့ပြန်တယ်။မဲတီရလိုလက်ကလေးရွှေရှင်ဇက်ကအဲဒီဇက်ကမှရောင်းအောင်အကယ်ဒမီရတယ်လေ။ဘူးသွားတော့ဘာလို့ဖြစ်ပုံလဲ။ဟာအဲ့ဒီကိုရောက်တော့ဒွေလူမျိုးကအစားသားရဲ့ပြောင်းလဲနေတယ်။အဲ့တော့ငါစဉ်းစားတယ်။ဒီလောက်ပြောင်းလဲနေမှတော့နေလေးမပြောင်းလဲပြီးနေပါ့မလား။အဲ့ဒီမှာလည်းငါသူ့ကိုဘာမှတွေ့ရဘဲနဲ့ခြံဝါနေပြီးတော့ပြည့်ပြန်လာ။ဟာမင်းလည်းကွာ။ကျောင်းပြေ။ဒီနွေဗေလဲရတဲ့လေ။ချောင်းပြောပါကွာ။ဟဲ့ကမင်းပါဤသေးမောင်ဘောင်းမီဝတ်တဲ့ကိစ္စအောင်မင်းနေတာမဟုတ်ဘူး။မြင့်မြတ်နွေဗေလိုင်းတက်ခွင့်ရလဲလို့မင်းနေတာ။အေးလေငါလည်းအဲ့ဒါပြောမလို့ပဲဥစ္စာ။သေးမောင်အကူညီနဲ့မောင်မဲတင့်လွန်စင်းကိုတွားကြည့်တော့တုံးခွားကအောင်နဲ့စင်းနဲ့မှာမြင့်မြတ်နွေနှစ်ယောက်ဖြစ်နေတယ်ကွာ။တယောက်ကဘီဒီမှာတယောက်ကဒိုရာစုကဘော်တနီမှာတက်ခွင့်ရတယ်။ဒီမှာလာပါတော့လေဘာတော်မှမဟုတ်ပါဘူးဟဟီဒီရာလာလုံးဝမတန်တော့နော်လူဘာအောင်မေးတယ်လေဘာမှမအောင်မေးပါဘူးဩညံ့ညံ့နော်ဆိုတာခမည်းတော်ဗျာဟုတ်တယ်ဘာကိစ္စရှိလို့လဲဩဟိုကျွန်တော်တခုတော့မေးပြရစီနော်ခမည်းညီငယ်တော့စိတ်ကြီးတန်းကစားဘူးလားကစားဘူးလေကစားဘူးလေဘာဖြစ်လဲအဲ့လားဒီပြည့်စင်နေနေညာသူပေါင်းမလို့စီစုကုန်ညာတဲ့သင်္ခါဝေကွာဆရာလဲတမန်ကြီးတာဝန်ရဇက်တိုက်တွေရုပ်ရှင်နဲ့ရုပ်တံဇာလန်တွေရိုက်ခဲ့ရမှာဦးဆန်ရှာနဲ့ဦးဒိန်တောင်ဇက်ကပောက်ကောင်စင်းတဲ့ပါဝင်ခဲ့ပြန်တော့နိုင်ငံကျော်ဦးဆန်သာအများကြည့်ကြသနော်ဒိန်တံဘောဦးဆန်သာအများကြည့်ကြသနော်နိုင်ငံကျော်ဦးဆန်သာအများကြည့်ကြသနော်ရန်ကုန်ဘုံရှန်သာအများကြည့်ကြတယ်နော်ရှန်သာဒိန်တော့ရှန်သာဒိန်တော့ရှန်သာဒိန်တော့
bong cho cha thân ông.